ไอ้เนี่ยติมันนี่ยอตะชินตองน่ะบาญาโตเรา8000จ่อแล้วยะ8000จ่อแล้วยะ8000จ่อแล้วยะพี่ว่าတော့น้องนี่ถัดละอู้ไหนนี่สกาไปม้าล่ะบาเลยတော့ไม่ตีอยู่ยะไอ้เตยนี่ตัดตัวโหเราก็ตีไปอ่ะนะครับเราก็ตีไปอ่ะมั้ยตะชินตองนี่เนาะยามั้ยแต่ส่วนแต่ส่วนเนาะไม่อยากอูเด้เดี๋ยวว่าไอ้เราเนเน่ไส้คู่พี่แล้วไอ้ยောက်တော့ไอ้เราเลิกไล่อ่ะไม่จีนับปูกว่าที่กองเนี่ยก็ไม่จีนับปูไอ้ไตมิ้นตีนได้ဘလို့ရေးပြီးတော့တင်လိုက်ဆိုတော့ကျွန်တော်တို့အမားတော့မပါဘူးကျွန်တော်ရေးလိုက်တဲ့ထဲမှာကျွန်တော်အတိုင်းလေးတင်လိုက်တယ်အဲ့တော့ဥနိုင်လူဘက်ကနေပြီးတော့ဒီဆိုင်ညောင်းရရော့ပါတယ်အဲ့တော့ကျွန်တော်တို့လာပြီးတော့ဖြန်ပြီးတော့ဖြည့်ရှင်းပြီးဖြည့်ရှင်းပြီးကျွန်တော်တို့ဘန်နာမင်ကတော့ The Endless ပေါ့နော်အဲကျွန်တော်နာမည်ကတော့ထွန်းမြတ်မင်းပါဟုတ်ပြန်နော်ဟုတ်ကျွန်တော်နာမည်ကသူတက်ခံတက်ခံကျွန်တော်နာမည်ကောင်းနိုင်ရှင်ဟုတ်တယ်နော်ဟုတ်အဲ့ဒါဆိုရင်ဒီလိုပဲကိုနိုင်လူရဲ့စာပို့ပေါ့လေအာလာဆိုဖို့အတွက်ဘယ်လိုချိတ်ဆက်ပြီးတော့ပါဒါလာဆိုဖြစ်တာလည်းအဲဘယ်လိုချိတ်ဆက်ပြီးဆိုဖြစ်တာလဲဆိုတော့ဒါဥနိုင်လူဒါ TikTok မှာပေါ့နော်ဥနိုင်တင်ထားတဲ့ဗီဒီယိုရှိတယ်အဲ့ဒါကိုကျွန်တော်ကနေပြီးတော့တွေ့ပြီးတော့အာဒါကြီးလို့ဥနိုင်လူဆိုင်မှာလို့သွားဆိုကြည့်ပါလားလို့အဲနည်းနည်းဟိုအင်တာဗျူးပုံစံမျိုးနဲ့သွားလုပ်ကြည့်ပါလားတကောင်ဖုန်းဆက်ခိုင်းဖြစ်ချင်တော့ကျွန်တော်ဘေးမရှိဘူးပြန်အဲတကောင်ဆက်ခိုင်းလိုက်တာတကောင်ဆက်ပြီးတော့မှဥနိုင်လူဆက်ပြီးတော့အာဒါကြီးလို့ဥနိုင်လူလာခဲ့တယ်ရတယ်တဲ့အဲ့နဲ့သွားကြအဲ့ဦးနိုင်မှာစကားပြားပြောဒီမှာဒီနားမှာပဲဗျာခိုင်ပြောကြအဆင်ပြေရေအဆင်ပြေရေဆိုတော့အဲ့မှာတော့စူရရပေါ့ဗျာတရက်နှစ်ရက်အဲ့နိုင်မှာဆိုင်ကကျွန်တော်တို့အဲ့မှာပန်းကုန်းရရဗျာပန်းကုန်းကြီးရေပေးရဒါမှသူ20ရာခိုင်နှုန်းဖြတ်တယ်ပေါ့ကျွန်တော်တို့80% ပေးရနော်အဲ့လိုပြီးပေးတာလေနောက်အဲကျွန်တော်တို့ကအဲ့မှာပြောလိုက်တယ်ဗျာဘယ်လိုပြောလိုက်လဲဆိုတော့ကျွန်တော်တို့ကဟောဦးနိုင်ဘူးလို့ကျွန်တော်တို့ MNS ဆိုတာပေါ့ကျွန်တော်တက်တက်အဲတခြားဆိုင်နေမှာပေါ့ကျွန်တော်တို့တယောက်ကိုလို့မိကြီးအနေဆုံးပြောတောင်းနေပေါ့ဆိုရယ်ပေါ့မိကြီးအဲ3000တောင်းနေပေါ့ဥနိုင်အဆင်ပြေလားဆိုဥနိုင်ကဒါတွေအဆင်မပြေဘူးတဲ့အဲ့ဒါဥနိုင် FOC ပေးနိုင်လားဟုတ်ဥနိုင်ကပြောတော့ပေးနိုင်တယ်တဲ့ FOC ရောအဲဒီကောင်နေနဲ့ပြန်တိုင်မင်းတော့ဒီကောင်နေအဆင်မပြေဘူးပေါ့အဆင်ပြေမသွားနဲ့တော့ပေါ့အဲအဲ့မျိုးပြောလိုက်တာပြောရပြောပြီးွားတော့နောက်နေကြတော့ကျွန်တော်တို့ဘန်ကနေပြီးတော့အမတယောက်ကနေပြီးတော့ဥနိုင်ဆိုင်မှာရဲ့သူ့ဘန်ကဘာဖြစ်ကြလို့လဲမသိဘူးဗျာအဲ့ရာတက်တာလို့အဲမလာကြလို့အဲသူ့တယောက်တည်းမှာဒီဥနိုင်ဆိုင်ကဝေတာလေးနဲ့ဂီတာတီးပြီးဆိုတာကျွန်တော်တို့လှမ်းခေါ်လို့ကျွန်တော်တို့လာတယ်အဲ့နေ့ကတင်မန်းနီရောတချင်းတောင်းတာဘာညာလို့ကျွန်တော်8000ကျော်လောက်ရ8000ကျော်လောက်ရ8000ကျော်လောက်ရပြီးွားတော့နောက်နေထက်လာတယ်နောက်နေထက်လာတော့အဲ့လိုပဲအဲ့မနဲ့ပဲအဲ့တော့ထလာရဲကျွန်တော်အမှတီးရဲဆိုရဲနောက်အမှတက်ဆိုရဲဟာရှိရဲတချင်းတောင်းနေဟာရှိရဲချင်းတောင်းပြီးတော့အဲ့ဒါတက်ဆိုတာပေါ့အဲ့ဒီမှာအဲတချင်းတောင်းနေအမှဥနိုင်လူစကားပဲမှားလာလားဘာလဲတော့မသိဘူးဗျာအဲ့အဲ့ဒါတွေတက်ဆိုတာကိုကျွန်တော်တို့ကတီးပေးရမယ်ဗျာကျွန်တော်ကတီးပေးရမယ်တချင်းတောင်းနေတော့ရမယ်အဲအဲ့ဒါတက်ဆိုရင်တော့မရဘူးတဲ့အဲ့အဲ့တော့အဲ့ဒါကိုအဲ့တော့ကျွန်တော်တို့ဘာမရအောင်အဲ့လိုမျိုးကျွန်တော်ကအဲ့ဒါကိုနည်းနည်းစိတ်ခုပြီးတော့အင်ရောက်တော့အဲ့လိုလောက်လိုက်တာကျွန်တော်တို့လည်းကျွန်တော်လည်းမသိရဘူးကျွန်တော်သိရင်တကောင်တားတယ်ကျွန်တော်တင်ပြီးွားတယ်တကောင်နေပြောပါတယ်အာတားကြီးမလုပ်ပါနဲ့အဲ့ပြန်ဖြတ်ပါလဲဆိုတော့ဒီအဲ့ဒါကိုကျွန်တော်စိတ်ခုပါတယ်ဗျာစိတ်ခုပါတော့ကျွန်တော်ပြန်ကြတယ်အဲ့တော့ကဒီကောင်ပါမယ်နဲ့တူတယ်ကျွန်တော်ရဲ့ဒီကောင်ပြီးတော့ဒီလီရဲ့တယောက်ရှိတယ်ကျွန်တော်တော့ကားပေါ်မှာတိုင်ပင်ပြီးတော့အဲ့လိုရောမဖြစ်သင့်ဘူးအာမကျေနပ်ဘူးကွာဒီကောင်တွေကလည်းမကျေနပ်ဘူးအဲ့တိုင်မင်းတင်လိုက်ဘလို့ရေးပြီးတော့တင်လိုက်ဆိုတော့ကျွန်တော်အမားတော့မပါဘူးကျွန်တော်ရေးလိုက်တဲ့ထဲမှာကျွန်တော်အတိုင်းလေးတင်လိုက်တယ်အဲ့တော့ဥနိုင်လူဘက်ကနေပြီးတော့ဒီဆိုင်ညောင်းရရော့ပါတယ်အဲ့တော့ကျွန်တော်တို့လာပြီးတော့ဖြန်ပြီးတော့ဖြည့်ရှင်းပြီးဖြည့်ရှင်းပြီးတော့ဟုတ်လာတောင်းမယ်ဟုတ်ဒါဒီတဲ့ဘာလဲဒါလိမိတာဂျီနဲ့တော့ပြည့်ပြီးတော့ဟုတ်အဲ့ဒါကြာတော့ကြောက်နေတာအဲ့ဒါကြာဘယ်လိုလုပ်ရေးပစ်တာလဲဆိုတော့ဒီကျွန်တော်တို့ဒီ Amber Log မှာဗျာဗျာတခြားဆိုင်တွေသွားဆိုလို့ရှိရင်တော့ကျွန်တော်တို့ဒီ ban day ဘယ်လောက်ရှိရပေါ့အဲ့လိုမျိုးပေးတယ်အဲ့လိုမျိုးပေါ့အဒီတမန်ကြီးတွေပါရတော့ရတယ်တော့အဲ့ဒါမဟုတ်လေစိတ်ထဲမှာဖူပါပြီးတော့ရေးပြလိုက်တာဟုတ်ဟုတ်အခုတည်းကစာကြည့်တော့အောင်အဲ့လိုမျိုးပေါ့80/20လို့ဆိုအောင်အော်ဟုတ်အော်တည်တယ်တည်တယ်တည်တယ်ဒီကျွန်တော်တို့ဆိုင်ရောက်တော့အဲ့လိုမျိုးပြတာဗျာကျွန်တော်တို့ဖုန်းထဲမှာတော့မပြောဘူးတည်တယ်တည်တယ်တည်တယ်ဟိုပန်းကုန်းကြီးပဲပေးရဆိုလည်းတည်ရဦးလေအဆင်ပြေရဲ့အဲအဲ့တော့နောက်ဆုံးရကြမှာဒီကောင်ကအဲ့လိုမျိုးဒီနောက်ဆုံးရကြတော့ဒီတော့တီးပေးရတာမပေးဘူးဆိုတော့အဲ့ဒါကိုစိတ်ခုပါဗျာဒါကြံနေရအောင်စိတ်ဆိုးပြီးတော့အဆင်ပြေသေးရဲ့အဲ့အဲ့လိုမျိုးစိတ်ခုပြီးတော့ကျွန်တော်တင်လိုက်တာဖြစ်တယ်အော်အဲ့ဒါရဆိုတော့ဒီတော့ကြီးရဟုတ်ဟုတ်ဟုတ်ဆိုရင်တော့ဒါတချင်းတောင်းတာကိုလည်းဘုရားချိုးပြီးလာဟုတ်တချင်းတောင်းတချင်းတောင်းလဲဆိုရဲအဲ့တက်ဆိုရင်လည်းတီးပေးအဲပုံမှန်ဆိုအဲ့ဒါလည်းရတာပေါ့
ဒါမဲ့အဲဥနိုင်လူအမဟုတ်နောက်ဆုံးရကြမှာဥနိုင်လူကဘယ်လိုနည်းနည်းဥနိုင်လူလည်းအာရုံများပြီးတော့မှားသွားဖြစ်လိမ့်မယ်ဗျာအဲ့တော့ဒီကောင်ကအဲ့တော့စိတ်ထဲရောက်ပြီးတော့အဲ့လိုမျိုးဖြစ်သွားအဲ့လိုမလွယ်ဘူးနားလည်းမူအဲ့လိုဒွဲသွားတဲ့ပုံစံမျိုးနဲ့ဒီကောင်တင်လိုက်တာအဲ့အားကြောင့်ကျွန်တော်ကဥနိုင်လူဆိုင်ထိကိုက်ရောင်းအကြွားတယ်အဲ့လိုမလာကြတော့ဘူးဆိုလို့ကျွန်တော်ကလာပြန်ရှင်းပြအဲ့လိုတင်ပေးပြီးတော့ကျွန်တော်တို့ဖုန်းဆက်ပြီးဆက်သွက်လာတယ်ဆိုတော့ကျွန်တော်ပို့ချင်းချင်းဖြတ်ပေးခဲ့ဖြတ်ပေးခဲ့ဒါမဲ့မီဒီယာနေပြီးတော့ဒီပေးအတူတွေပေါ့ဗျာသိရမလားပေးတူတွေရနေပြီးတော့အဲ့လိုမျိုးဆက်တင်လာရင်ကြောင်းအားကြောင့်ပေါ့သွားလို့ကျွန်တော်တို့ဒီလိုမျိုးလာပြီးတော့ချင်းချင်းလာတယ်ဟုတ်ပါဘူးအားများတွေရောဒါအဲ့ဒါကလည်းအလူလာသေးဝါးတယ်ရောင်းတာပါဟုတ်ဘလူးယူရောတာကတူရောတောင်းမှန်ကျတာအာလူစိတ်ထဲမကောင်းဘူးဗျာသိရမလားကျွန်တော်တို့ကြောင့်ဒီလိုဖြစ်သွားတယ်ဆိုတော့တောင်းတင်နေဆိုတာလည်းဒီလိုရောင်းဝကြပါဘူးမကြီးရဲပါဘူးအဲ့ကြောင့်ကျွန်တော်ဖြည့်ချင်းလာပြပါဟုတ်ဒီကတော့ဆက်ဆက်တာဒါလည်းဟုတ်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 ဒီလိုကြာတော့ဘောအပ်လက်ကြီးကြာတော့ဆိုတာစားပြီလားပါလို့ရှိတယ်အာဆိုတာနည်းနည်းတော့ကြာပြီဗျ၄-၅လောက်လောက်ရှိပြီဟုတ်ဟုတ်အဲ့လောက်လောက်ရှိပြီအဲ့တော့ဘုံချင်းချင်းနားလည်မှုလွယ်ဝကြတာပါချင်းချင်းသူကနားလည်မှုလွယ်ဝကြတာဘာမှတော့ပြဿနာမရှိပါဘူးနားလည်မှုလွယ်ဝတာချင်းချင်းအော်ဟောအဲ့ဒါဆိုကြည့်ကြတာဒီစင်းကိုဒါလိုင်းပေါ်မှာဖတ်ပြီးတော့ထုံနေတာလည်းပြောသွားကြတယ်ကျွန်တော်တို့ကြောင့်လို့အနောက်ရှက်ဖြစ်ရတဲ့ပရိသတ်တွေကိုကျွန်တော်တို့တောင်းမှန်တယ်ကျွန်တော်တို့လည်းတမင်တကာလှုပ်လိုက်တာတော့မဟုတ်ဘူးပေါ့ဗျာသိရမလားဒီကောင်လည်းသူခံထားတဲ့ဟာကိုအဲ့တိုင်းပဲကြီးလိုက်တယ်တောက်ပြီးတော့ဦးနိုင်ကဖြတ်ပေးပါဆိုတော့ကျွန်တော်တို့ချက်ချင်းဖြတ်ပေးလိုက်တယ်နော်အဲ့လိုဆိုတော့ဟိုတမင်တကာယူရပြီးတော့လှုပ်လိုက်တာတော့မဟုတ်ဘူးပေါ့ဗျာအဲ့တော့လည်းစိတ်မကောင်းပါဘူး။ဟုတ်။ဟုတ်။တော့ line ပေါ်မှာအဲ့လိုတင်လိုက်တာဒီမှာကျွန်တော်တို့ကဘာမှမဟုတ်ဘူး line ပဲတင်လိုက်ပြီးမယ်ဒီ project တွေရှိရဲ။ပြီးတော့တို့ရေအဲ့လိုချိန်နောက်ချက်ဖြစ်သွားရင်ကျွန်တော်တို့ကတောင်းပန်ပါတယ်လို့ပြောတင်ပါတယ်။ဟုတ်။ဟုတ်ကဲ့။ခုနားလည်းမူပြောသွားပြီးတော့ကျွန်တော်ပြေတာလေးကျွန်တော်တောင်းပန်ပါတယ်ခွဲရ။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်ခင်ဗျာ။